မိုင်းရင်းနဲ့ကကျတော့တကယ်ချင်းနဲ့ပတ်သက်ပြီးမှခင်တာလေဟိုကဆွတ်ထက်ကကျတော့ကျွန်တော်တို့ငယ်ပေါင်းကြီးပေါ့လေကွန်ဂရက်ဂျူလေးရှင်းပါတကယ်ချင်းသွားရမယ်မင်္ဂလာဆောင်ဟုတ်တော်ဆွတ်ဆောင်မှုရှိတယ်အဲ့လိုတင်မျိုးလေးကျွန်တော်မမြင်မှုသေးဘူးလေနော်ဟုတ်ကြိုက်ချင်တာပေါ့နောက်ဆိုလို့ရှိရင်ကြားတော့ဘာကူတစ်ခါပဲပွင့်ပြအသေးလို့ဘာလို့သူပြန်ပြောတာလေအဲ့တော့စိတ်ဆိုးတကယ်ချင်းကပေါ့ပေါ့ပါပါလေကျွန်တော်အဖေဆုံးသွားတော့ကိုဗစ်ဖြစ်တော့အရင်ခက်ခဲတဲ့အချိန်မှလေအဆဆရရအကုန်ကူညီတာတော်တော်လေးကိုကူညီတာတကယ်ကျွန်တော်တကယ်ချင်းလည်းတကယ်ကျေးဇူးတင်တယ်ဒီကနေပြီးတော့တကယ်ချင်းကကျေးဇူးတင်ပါတယ်ကွာသူဆိုလို့ရှိရင်အသေးစိတ်ကစအဆဆရအကုန်ကူညီတာအဖေမြည်ကြတဲ့အထိအကုန်လုံးကူညီခဲ့တာသူကြောင့်လည်းတော်တော်ဟိုအားလုံးနှီးပါပေါ့နော်အဆင်ပြေသွားတာဟုတ်အဲမိုင်းရင်းနဲ့ကကျတော့တကယ်ချင်းနဲ့ပတ်သက်ပြီးမှခင်တာလေဟိုကဆွတ်ထက်ကကျတော့ကျွန်တော်တို့ငယ်ပေါင်းကြီးပေါ့လေကျွန်တော်တို့ MRT4 ဆရောက်ခဲ့တာတကယ်ချင်းနေဆိုတော့ congratulation ပါတကယ်ချင်းတွားရမယ်မင်္ဂလာဆောင်ဟုတ်တော်ပြီအာအရန်ပေါ့ဗျာအားကြတာပေါ့နော်အားကြပြီမဲ့လဲသူကတော့ကကောင်းတာပေါ့နော်ကိုလည်းပဲကကောင်းကြမှာလေလို့ကိုတက်ထီတော့ကြီးညာလိုက်ပါဦးမယ်စင်ခဲ့ပါပဲလို့ဟုတ်ဒီမျိုးဒါမိုင်းရိုက်တဲ့တော့ကိုဆိုးနေတယ်ပေါ့လေလူပုံလေးတက်လာတယ်ကစားတော့လေဘာလို့ဒီတော့ surprise ဖြစ်ခဲ့ရလဲကိုကြီးစေးပြန်လေးအဲ့ပုံလေးတွေကလေအရန်လှတယ်ကျွန်တော်ဘလောက်ထိလဲဆိုလို့ရှင်လေအဲ့ပုံလေးတွေကလေချက်ချင်းပဲကိုပဲမင်္ဂလာကောက်ဆောင်ဂျင်လောက်အောင်တည်တယ်မလားလုံးဝလေကြည့်လိုက်တယ်အဲ့ဒီတဖုန်ချင်းတိကျွန်တော်အသေးစိတ်လိုက်ကြည့်ရအဲ့ဒီကာလာလေးတွေကောနော်ရိုက်ထားတဲ့ပကံမှာရိုက်ထားတဲ့ဟာလေးကာလာလေးရောဟိုစိတ်တော်တော်ခက်ခဲဒီတဖုန်ရိုက်ကျွန်တော်ဆိုတိတယ်ကွာပုံတက်ပုံတဖုန်ရိုက်တယ်ဆိုလို့အခုဆိုလည်းတော်တော်များများတိကြပါတယ်ဒီတက်ပုံတဖုန်ဖြစ်ဖို့ဆိုတာမလွယ်ဘူးလေအဲ့မှာတို့စိတ်တည်နေဘာတွေနဲ့ကိုလည်းတို့ရိုက်ထားရတယ်တွေ့ရတယ်ဗျာဥပမာကွာဟိုအရာဝတ္ထုတွေဘာတွေနဲ့ရိုက်တယ်ဆိုလို့ရှိရင်တော့မကြိုက်မချင်းပြန်ရလို့ရတယ်ဒီတိရိစ္ဆာန်တွေဘာတွေနဲ့ပါလာပြီးရိုက်တယ်ဆိုတဲ့ဟာခဲရင်တယ်ပြောချင်တာလှဖို့ဆိုတော့ခဲရင်တယ်အဲ့တော့ကျတော့ဒီဟာဒီတရိษံတွေကခွေးမှာလဲကျွန်တော်ကကြောက်ရသေးတယ်ကွာမြင်မြတ်ဆန်ဆန်တော့မြင်မြတ်ဆန်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ကြတာလှမှာပကံဆိုလို့ရှိရင်ဖုံလေးပါးရှိတဲ့ဟာမျိုးတွေရှိတယ်ပေါ့နော်နေဒီပူရာတွေပါရှိမယ်တော်တော်လေးကိုတို့ပြင်ဆင်ပြီးတော့အပင်ပန်းခံပြီးတော့ရိုက်ထားတာရိုက်တဲ့အဲဓာတ်ပုံဆရာလဲတော်တော်တော်တယ်တိလာအလုံးဟုတ်ကျွန်တော်အရင်ကြိုက်တယ်ဟုတ်ပုံလေးတွေကအယောင်လေးတွေကအရင်ဆွဆောင်ဟုတ်တယ်ကျွန်တော်တော်တော်ဆွဆောင်မှုရှိတယ်အဲ့လိုတင်မျိုးလေးကျွန်တော်မမြင်မှုသေးဘူးလေနော်ဟုတ်ကြိုက်ချင်တာပေါ့နော်အော်ရိုက်ချင်တာပေါ့အဲကန်ဆူနဲ့ပေါ့အဲအော်အော်ရိုက်ပေးမှလူလားပုတ်လေရိုက်ပေးမှလူမရှိသေးဘူးလေရှာပေးလေအဲ့ဒါဆိုလို့ရှိရင်ရှာပေးအေးလေရှာအောင်ပါပေါ့မရှိသေးဘူးပေါ့လူတော့တယောက်သေးပဲပေါ့တယောက်သေးပဲဟုတ်တယောက်သေးရိုက်လို့အဆင်ပြေဘူးလားအဲ့လိုပုတ်လေရိုက်လို့တော့အဆင်ပြေပါတယ်တယောက်သေးဆိုရင်တော့မင်္ဂလာဆောင်ပုံတော့မဖြစ်ဘူးပေါ့နော်ကိုယ့်အကူပဲအလှပုံတွေပဲဖြစ်ဖြစ်ပါပေါ့အာပြောမနာဆိုမနာအဲ့လိုတကယ်ကိုပြောမနာဆိုမနာအာဆဲဆိုပြီးတော့အဲ့လိုပြောမနာဆိုမနာပြောမနာဆိုမနာတကယ်ချင်းဆိုတဲ့အတိလိုက်တော့အတွင်းကြကြအကုန်သိတယ်ပေါ့နော်အဲ့တော့ဟိုအကောင်စိတ်ကဘလို့ရှိတယ်ဆိုတာလည်းအကုန်လုံးသိတယ်အဲ့တော့တကယ်ချင်းနေတကယ်ချင်းကစင်ပြပါတယ်အမားလည်းကြိုက်နေတဲ့အချိန်မှာရောအဲ့လိုမျိုးတော့ကိုကူဆိုလို့ရှိရင်ဒါချင်းနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးတိုင်းမင်းလာတော့ရေးခွင့်လာတော့အဲ့လိုမျိုးတွေရှိခဲ့တာအကုန်ပြောတယ်အကုန်ပြောတယ်ဘလောက်ထိတယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်ကျေးဇူးတင်တာရှိတယ်ဘာကျေးဇူးတင်တာလဲဆိုလို့ရှိရင်ကျွန်တော်အဖေဆုံးသွားတော့လေကျွန်တော်ဖေးဆုံးသွားတော့လေအဆဆအရာရာအခက်ကကွာအဲ့အချိန်ကကျွန်တော်တို့ဟိုပါလေခက်ခဲတယ်တိတိရမလားနိုင်လူတွေအရင်များတော့လေတိလားကိုဗစ်ဖြစ်တော့ကလေအရင်ခက်ခဲတဲ့အချိန်မှာလေအဆဆရာရာအကုန်ကူညီတာကိုဗစ်ဖြစ်တော့ကကျွန်တော်အားလုံးဒုက္ခရောက်နေတာလေအဲ့အချိန်ကကျွန်တော်တိတိရမလားအားလုံးတိတိရမလားအားလုံးဖြစ်နေတဲ့အချိန်ဆိုတော့ဟိုတော်တော်လေးကိုကူညီတာတကယ်ကျွန်တော်တကယ်ကျွန်တော်တကယ်ကျေးဇူးတင်တယ်ဒီကနေပြီးတော့တကယ်ရင်ကကျေးဇူးတင်ပါတယ်ကွာအဲ့အဲ့လေတကယ်ကိုကျေးဇူးတင်တယ်သူဆိုလို့ရှိရင်အသေးစိတ်ကစအဆဆရာအကုန်ကူညီတာအဖေမြည်ကြတဲ့အထိအကုန်လုံးကူညီခဲ့တာသူကြောင့်လည်းတော်တော်ဟိုအားလုံးနှီးပါပေါ့နော်အဆင်ပြေသွားတာဟုတ်သူက price ကြဆိတ်ရှိတယ်ပြောပေါ့ဆိုပေါ့လေးတာကျွန်တော်တို့ပဲမတက်တာအဲ့တော့မတက်တဲ့လူချင်းချင်းပေါင်းလို့ရတယ်ကွာအဲ့လိုပြောစရာရှိလို့ရှင်ဒဲရိုးပြောလိုက်တာရင်ထဲမှာမထားတတ်ဘူးအဲ့ဒါတစ်ချက်ကျွန်တော်လည်းအဲ့လိုပဲအဲ့လိုရင်ထဲမှာမထားတတ်ဘူးပြောစရာရှိလို့ရှင်ဒဲရိုးပြောလိုက်တယ်အဲ့တော့ကျွန်တော်ဒဲရိုးပြောတဲ့လူကြတော့ဘလို့ဖြစ်သွားလဲဆိုတော့အဲဟန်ဆောင်တဲ့လူကအခုခေတ်မှာကောင်းတယ်လေနော်ဟန်ဆောင်ပြီးတော့အဲ့လိုမျိုးဒဲရိုးပြောတဲ့လူတွေပွင့်လင်းတဲ့လူတွေကြတော့ရိုင်းနေလို့သိရမလားဆက်ဆံရေးမကောင်းဘူးလို့ဘာလို့ဖြစ်တယ်ဒါကြတော့အမှန်ပြောတိုင်းလည်းမကောင်းဘူးဒါပေမဲ့အဲ့လိုဟန်ဆောင်တဲ့အောင်လည်းလေ့ကျင့်ထားမှာကျွန်တော်တေးုပ်ပဲဆောင်တာဒါဟန်မဆောင်တာဘူးအဲ့လိုဖြစ်တာဟုတ်ကဲ့ပါသူ့ကိုလေစတာလေးတွေ့ရတော့တည်းဟုတ်တယ်အေးဟုတ်တယ်ဒါကလည်းလေသူအဲ့လိုမျိုးစိတ်မဆိုးတတ်ဘူးဆိုးမဆိုးသူလည်းသူလည်းကျွန်တော်တို့စတာပဲလေသိလားစတာပဲအဲ့လိုအဲ့လိုစိတ်မဆိုးတာသူဆိုလည်းပြန်ပြောတယ်ပြန်ပြောတယ်လေနောက်ဆိုလို့ရှိရင်ကြားတော့ဘာကူတစ်ခါပဲပွင့်ပြားသေးလို့ဘာလို့သူပြန်ပြောတာလေအဲ့တော့စိတ်မဆိုးတကယ်ချင်းကပေါ့ပေါ့ပါပါလေဟုတ်ဒါသူတို့ရဲ့ဒါဗီဒီယိုလေးဆိုလို့ရှိရင်နားထောင်ရတာလေအရင်ကြည့်ကြည့်ကောင်းလေပေါ့နော်အဲ့လိုမျိုးအဲ့လိုဖြစ် rotate လေးမျိုးတော့ထင်လားဘယ်လိုလဲ
ช่นเนี่ยเอาของยันรูดได้เลยทีละยันเอาจีไรเดียนั่นจันจันนั่นยูทีมีมากกว่าจันจันนั่นชอบอะไรดีกว่าแล้วแม่ตัวยันรูดได้เนี่ยเราจะรออันดูปีนี้ยังสิยังสิเราจะรู้เช่นนี้ตัวตัวจะรับรู้เลยสุดหรอตั้งเงินเดียวตั้งเงินเดียวไปชิลูเช่นเนี่ยตัวเราดีไปใช้ไปบิลตัวกูยิ่งเชื่อใจสิเลยกว่าที่มันตัวไบรท์ได้ใช้บิวาสิเลยเราเอามาขันแล้วแม่ที่ก้าจะมาตัวพี่ว่าสุบามุดเดียวอาเบ้ไอ้เจ้าคนรู้จักว่าเราพี่จะมาเลยจะต้องตั้งเงินเดียวใจบ่เสียส่วนนี้ใจบ่เหรอเพิ่มมากกูยี่เลยไอ้เราใช้เสียสิเลยตั้งเงินพันยาสูไอ้เราเมียเสียเมียเลยใช้เสียสิเหรอลายอกงลงเท่าเช่าตู้ตอนลงไปเลยจนน้องตั้งใจจริงดีเลยอกงลงไปเลยยาซาลูมีมีรถตู้ตั้งไหนแต่เราบ่เนาะจนว่าลีตั้งใจจริงชีจูรามูจนน้องตั้งใจจริงก้องอะไรอะไรยาอะไรลูกเปลือยยาอะไรกูสูรุ่งเช่นจนน้องตะคุกคุกสูรุ่งเช่นเพื่อนไม่มีชีวิตส่วนหนามาไหมจนน้องตั้งใจจริงดีสิเดี๋ยวตัวข้าข้าจะรู้เช่นจนน้องครูจะเรียนภาษาสิเราเดี๋ยวนี่นู่นน้องเขาเสียใจต่างทางเขาเข้ามาเนี่ยนู่นไปสิเดี๋ยวสุดท้ายมีอุปนอ่ะอารมณ์อยู่ตัวเปลือยสิจนน้องเสียใจต่างทางไปตะคุกสูรุ่งเช่นจนน้องไปยันแต่ตัวเรื่องกงลงไปยันอะไรตัวเขาเนี่ยทำไมอีสิ่งไม่สู้จ้าวกงลงกูสูรุ่งเช่นเขาไปเลยจการก้าวหน้าบ่เนาะจันทร์เราคู่เชียงมาเลยป้าองค์เด็กเราไม่สีก้าวตั้งใจเจ้าก้าวสุราไม่สีก้าวชาวตัวไปจันทร์เราตั้งใจเจ้าเนี่ยเลยแต่ยาวทุกข้ายาวเตะสุลุชินแต่ยาวกุญจินะตุลุตันไหนตลอดบ่เนาะตุลุกุศลญาณตอนนี้ตลอดกุญจินะไอ้จันทร์เราแต่ยาวแก่ไม่ก้าวในเจ้าแต่ท้องมามาเปลี่ยวกวยอามาเลยตั้งใจเจ้าสุราอะไรยังอีจีเนาะลูกแต่ยาวแก่เจ้าตั้งใจเจ้าแต่ยาวแก่เจ้าเบียมาอุ้มกว่าจันทร์เราไม่ก้าวหน้าสีเดียวสวยงามมาเบทีพี่ลูกเดียวกันจันทร์เราเจ้าหลับเบียวในลูกเช่นตุลุชันด้วยไปเลยไหมอะไรมาตั้งใจเจ้าจันทร์เราไม่ก้าวหน้าลูกนี่เราออกมาเบจันทร์เราควยเจ้ามาเบตุลุส่งบ้านจะส่งบ้านเลยไหมจ้าเดี๋ยวมาทำไมจันทร์เราตั้งใจไม่ก้าวหน้าเลยหาเรากูตั้งใจไม่ก้าวหน้าเลยลูกตุ้มยาเต็มเบียวเลยใช่ไหมเราทั้งวันตัวทั้งวันยันด้วยไปเลยแต่แกตั้งใจนี่ตั้งใจก้าวหน้ามาครับแกชิ้นส่งตั้งไงเจ้สวัสดีเนี่ยมาวันนั้นมาไอรีโนดีแทมกะนิดป้องเตียจอไตอ๋อและด้วยบีโอชิ้นเส้นไหนมาสิเนาะแล้วแหละตาตามีมีดีใหญ่มวยบีโอมีตาดูว่าเปียวๆชิ้นเส้นเนี่ยชัดเจนไหนมาสิอันนู้นเป็นยาเล่าดีเลยแบบดีแทมกะเอาเมียมาสิลูกเปียวเจ้ามาเลยแบบ